strategy pattern လေးကို set up လုပ်ခဲ့တယ်လေနော် notify ရှိမယ် email notify phone notify sms notify ဒါလေးမှာပဲမိတ်ဆွေကကစားကြည့်ခြင်းလေဆိုရင်တကယ်တော့ဒါလေးကဘာမှမဟုတ်သေးဘူးเนาะ strategy pattern အဆုံးအထိမဟုတ်သေးဘူးဒီမှာလာပြီးတော့ကျွန်တော်က constructor မှာ type ကိုငါခေါ်လိုက် constructor မှာ parameter ခေါ်ပြီးဆိုတော့နောက်မှာကွင်းစားကွင်းပြင်တိမထည့်လို့မရအောင်ဥပမာဆိုကြပါတော့သူ့ကိုကျွန်တော်က email လို့ပြောလိုက်မယ်ပေါ့၎င်း type ပုံမူတည်ပြီးကျွန်တော် notification ပြောင်းမယ်အဲ့ဒါဆိုကျွန်တော်က number 1 ကဘာလုပ်တယ်လဲဆိုတော့